ခေတ်ဆက်ဆက်မှာဗျာဟိုမင်းသားတွေဆိုလို့ရှိရင်ဘော်ဒီမိုက်တဲ့မင်းသားဆိုပြီးရှိတယ်။ဟိုးအရင်ခေတ်ကတည်းကအခုဒီဘက်ခေတ်ကြီးရောက်လာ။ဒါပေမဲ့ကျွန်တော်ကနောက်ဟိုးပြီးခဲ့ကျွန်တော်ခေတ်ပြီးသွားလို့ရှိရင်ကျွန်တော်ကြံခဲ့စီချင်တာ။အဲအဲကြောင့်ကျွန်တော်ကI'm making a legendary ပေါ့အဲ့လိုမျိုးပုံစံမျိုးပေါ့ဟိုကျွန်တော်ကိုပေးလာတဲ့ဇယုတ်တစ်ခုရှိရဲဆိုကျွန်တော်ဝိတ်ချပြုတ်ဝင်မလေးဘူးဒါလည်းကျွန်တော်အများကြီးဟိုးရှိကြတဲ့ကျွန်တော်ပြတ်ပြတ်ထားပါတယ်အဲကျွန်တော်ရဲ့ဒီ hobby အရာကျွန်တော်ကဒီဥစ္စာကိုဆော့တာပေါ့လေအကယ်၍ပြောင်းလဲရမယ် changes တော့အောင်မယ်ဆိုလို့ရှိရင်ဘယ်လိုခန္ဓာကိုယ်တိုက်မျိုးမျိုးဆိုကျွန်တော်ပြောင်းလဲဖို့အစဉ်သင့်ပါပဲအဒီအခုထွက်တဲ့ Oppo Reno 80ရတော့ကျွန်တော်တို့ကျွန်တော်ပထမတစ်ခေါက်တော့ကလည်း Oppo နဲ့လက်တွဲထားတာဗျF21 Pro တော့လည်းကျွန်တော်ပါလာတယ် F21 Pro တော့လည်းထုံးဒီတကောင်ပဲအယောင်နှစ်မျိုးထွက်တယ်အဲ Oppo Find တွေကတော့တည်မှာပါအဲတော့ကလည်းပဲအာဒီ Sunset Orange နဲ့ Midnight Black ပဲထွက်တာပဲဒီတစ်ခါလည်းဒီနှစ်ယောက်ပဲဒါပေမဲ့ပြောင်းလဲသွားတာကနောက်မှသုံးထားတဲ့ material တွေအဓိကပြောင်းလဲသွားတာအဓိကဒီအခုဒီကျွန်တော်ခြင်ထားတဲ့ Midnight Black ဆိုလို့ရှိရင်သူအနောက်က glow design ပေါ့ကျွန်တော်လက်ဖွေရမထင်တဲ့ပုံစံမျိုးပေါ့လေဘလို့ပဲကန်ကန်လက်ဖွေရလုံးဝမထင်ဘူးအမြဲတမ်းလိုလိုအစ်စ်လိုပုံစံမျိုးခံစားနေရမယ့် feeling ကိုပေးတာပေါ့လေအခုဒီတစ်ခါထွက်လာတဲ့ဒီဒီ sunset orange ကတော့ခုနကတော့နောက်က stitching design ဖြစ်သွားတာ။သူကချုပ်ထားတဲ့အခါအသားလေးတွေတော်တော်မိုက်တယ်ပဲ။ကျွန်တော်တို့ကန်ကြည့်တဲ့အခါမှာကျွန်တော်နှလုံးလိုချင်သွားတယ်။ပထမဒီလုံးကိုပြီးခဲ့တဲ့ခါတော့ကျွန်တော်က sunset orange တွေယူထားတာ။အဲ့တော့ဒီတစ်ခါကမတူတဲ့ color အမဲလေးကျွန်တော် midnight black လေးကျွန်တော်ယူမယ်ဆိုပြီးရွေးချယ်ပြသွားတာပေါ့။ပြီးနောက်တစ်ခုကကျတော့ camera ဘိုင်းဆိုင်ရာမှာဆိုလို့ရှိရင်အများကြီး upgrade လုပ်ထားတယ်ပေါ့လေ။အရင် series တုန်းကဆိုလို့ရှိရင်ခုနကတော့အစ30တောက်တိပဲဆွဲလို့ရတယ်။အခုဒီမှာဆိုလို့ရှိရင် 48 ဖြစ်သွားတာပေါ့လေ။ 48 micro lens ဖြစ်သွားတာ။ဒီအနီးကဆွဲကြည့်လို့ရတဲ့ဟာအလောက်ဖြစ်သွားတယ်။ပြီးတော့100 megapixel ဖြစ်သွားတာပေါ့လေ။အထက်တဲ့ကခုနကတော့ technology တွေလည်းပိုပြီးမြင့်ထားတဲ့အကြောင်းမို့ပို့ပြီးတော့လွယ်ကူသုံးဆွဲလို့အဆင်ပြေတယ်ပေါ့။ကိုယ်တိုင်ကိုကြသုံးဆွဲကျင်တယ်ဆိုလို့ရှိရင်အခုကတည်းကစပြီးတော့ pre-order လုပ်လို့ရပါပြီ။ပြီးတော့ဒီဈေးနှုန်းကတော့ 39,900 ကျပ်ဖြစ်ပါတယ်။အဲ့တော့အခုလေးပဲ pre-order မှာပြီးတော့ကိုယ်တိုင်ကိုကြ feeling လေးကိုခံစားကြည့်ရပါ။ဒီ date တခုဆိုလို့ရှိရင်ပထမ number 1ကတော့ဟိုဖုန်းကဒီလိုမျိုး function တွေကောင်းနေပြီပေါ့ပါတဲ့အရာတခုသဘောကျတယ်ပေါ့လေအခုဒီမှာဆိုလို့ရှိရင်တော့ကျွန်တော်က camera တွေဘာညာတွေဘာမှမဖွင့်ခင်မှာကျွန်တော်ပထမပြောတဲ့ဒီလက်ပွေရမထင်တဲ့ဟာမျိုးသဘောကျတယ်ပြီး design ဘိုင်းဆိုင်ရာမှာဆိုလို့ရှိရင် camera လေးကအရင်တော့ဆိုလို့ရှိရင်အထဲမှာဝင်နေတာဗျအခုဒီတစ်ခေါက်ထွက်လာတဲ့ Reno 80ကကျွန်တော်အရှိကိုကြွတ်တက်လာတာပေါ့အဲ့တော့ design ကမိုက်တယ်ပေါ့ပြီးသူ့ရဲ့ဒီ orbit light ဆိုလို့ရှိရင်ဒီမှာပါတာကျွန်တော်တွေ့ဘူးတဲ့မြတ်အထဲမှာတော့ဒီOppo ထဲမှာပဲပါတာဗျဒီ Oppo ထဲမှာတော့ဒီအခုဒီခေါက်မှာပို့ပြီးတော့ upgrade လုပ်ထားတယ်ဗျမှန်မှန်ထားပါတော့ဖုန်း ring လာမယ်ဆိုလို့ရှိရင်ဒီ orbit light လဲလင်းတယ် message ပဲ notification game whatever အဲ့ဒါနေပြီးတော့ဒီပေးတဲ့ခါမှာမီးလေးလင်းတယ်ဗောလေအဲ့ဒါအခုဒီမှာဆိုလို့ရှိရင်အယောင်၈00တော့ပြောင်းလို့ရတယ်ဗောလေအဲ့တော့သူ့ရဲ့အားသာချက်တွေကတော့အများကြီးရှိတယ်ဗောလေကိုယ်တိုင်ကိုကြတုံးစီပါဘာတွေမြင်တွေ့ရမလဲဆိုလို့ရှိရင်တော့ကျွန်တော်အခုကတော့အနုပညာလုပ်တွေကိုကျွန်တော်အခုပြန်လုပ်နေပါပြီစလည်းလုပ်နေပါပြီအဲ့တော့ဘာတွေတွေ့ရမလဲဆိုတော့အများသောအားဖြင့်ကျွန်တော်ကြော်ညာတွေတွေ့ရမယ်ပြီးလို့ရှိရင်ဒီရုပ်ရှင်ကားတွေဇလန်းတွဲတွေတွေ့ရမှာပေါ့လေကျွန်တော်တို့လုံနိုင်တဲ့လုံလို့ရတဲ့အနေထားဘောင်လေးတွေကနေပြီးတော့ကျွန်တော်တို့လုတ်ခွင့်ရတဲ့ဟာလေးတခုကိုကျွန်တော်လုံပါပါဘယ်လိုမျိုးလေးရွေးချယ်လက်ခံပေးသွားမလဲဆိုအဓိကတော့ဟိုဇလန်းစညွန်ကောင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့နံပါတ်1ဦးစားပေးပေါ့လေကိုယ်အတွက်အမှုပညာကျမ်းပဲအဲ့လိုမျိုးဆိုရင်ကျွန်တော်တို့ရွေးချယ်ပေးသွားမှာပေါ့ဟုတ်ကဲ့ပူကြီးပူကောင်းလေအမကြီးကလေပူကြီးပူကောင်းပူတန်ပေါ့တကယ်တော့ဗျာဒီတကယ်ဒါရိုးသားပြောတာပါဒီဈားထဲမှာကျွန်တော်တို့ကဒီအလုပ်လေးမရှိတဲ့အခါကျတော့ဟိုအလုပ်တွေလည်းလုပ်လို့မရတဲ့အနေအထားတစ်ခုလည်းဖြစ်တဲ့အခါကျတော့ကျွန်တော်ကိုဘလောက်တိမက်ဆီမန်သွားလို့ရမလဲဆိုတော့ခုကျွန်တော်စမ်းကြည့်ချင်တာပေါ့လေအဲ့တော့ဈာထဲမှာတကယ်တော့နေမကောင်းဖြစ်တော့နည်းနည်းကြောက်ရတာမာကြီးပထမတော့208ပေါင်တိရောက်သွားတာကျွန်တော်220တိတင်ပါအခုကတော့နည်းနည်းနေမကောင်းဖြစ်တော့ကြောက်သွားတဲ့အခါကျတော့အခု200ဝန်းကျင်တော့ပဲရှိတော့ဘာကြောင့်လဲဆိုတော့ကျွန်တော်ကဟိုပါပေါ့လေဆိုရပါဆိုဟိုခေတ်ဆက်ဆက်ပါဗျာမင်းသားတွေဆိုလို့ရှိရင်ဘော်ဒီမိုက်တဲ့မင်းသားဆိုပြီးရှိရယ်ဟိုးအရင်ခေတ်ကတည်းကအခုဒီဘက်ခေတ်တိရောက်လာဒါပေမဲ့ကျွန်တော်ကနောက်ဟိုးပြီးခဲ့ကျွန်တော်ခေတ်ပြီးသွားလို့ရှိရင်ကျွန်တော်ကြံခဲ့စီချင်တာအဲအဲကြောင့်ကျွန်တော်ကI'm making a legendary ပေါ့အဲ့လိုမျိုးပုံစံမျိုးပေါ့မင်းသားတွေကတော့အများကြီးမိုက်တဲ့လူတွေသူခေတ်အဆက်ဆက်မိုက်တာပေါ့လေဒါပေမဲ့ကျွန်တော်ခင်မှာတော့ကျွန်တော်မိုက်ရမယ်ထူအောင်မိုက်ဆုံးဖြစ်ရမယ်ဟုတ်ကဲ့ကျွန်တော်ကတကယ်တမ်းပြောရမယ်ဆိုကျွန်တော်နည်းနည်းပြောင်တက်နောက်တက်စတက်လို့လည်းပါမှာပါထွေထူးတော့လည်းမပါပါဘူးကျွန်တော်တက်ချောတဲ့လူတွေကအများကြီးရှိပါဟိုကိုလင်းရောင်ဆိုကြည်လေကိုရီးယားမင်းသားလို့အဲနော်ဂျင်းနေမှုမရှိဘူးဂျင်းနေမှုမရှိသေးဘူးလူဆိုတာအများနဲ့အဲ့လိုဖြစ်သွားတာပေါ့လေကျွန်တော်တို့ကဒီယောဂတခုလို့ပဲ addictive ဖြစ်သွားတာဆွဲလန်းတော့အဲ့ဒါမှာကိုယ့်ဟာကြီးတခုကိုနည်းနည်းလေးဝါလာလာပိန်လာတာဒါတွေပေါ့အများကြီးဟိုပါပေါ့ insecure ဖြစ်ပြီးတော့လက်လိုက်ပြီးဆော့ပေးနေရတော့ခုရှိသမျှလူတွေအကုန်လုံးကကျွန်တော်ကိုပဲ weight ချခိုင်းနေတာသိတယ်မလားဒါမဲ့ကျွန်တော်အဲ့လိုကျွန်တော်ကိုပေးလာတဲ့ဇယုတ်တခုရှိရဆိုကျွန်တော် weight ချပြုတ်ဝင်မလေးဘူးဒါလည်းကျွန်တော်အများကြီး host ရှိကြတဲ့ကျွန်တော်ပြတ်ပြတ်ထားပါတယ်အဲကျွန်တော်ရဲ့ဒီ hobby အရာကျွန်တော်ကဒီဥစ္စာကိုဆော့တာပေါ့လေအကယ်၍ပြောင်းလဲရမယ် changes လုပ်အောင်မယ်ဆိုလို့ရှိရင်ဘယ်လိုခန္ဓာကိုယ်တိုက်မျိုးမျိုးဆိုကျွန်တော်ပြောင်းလဲဖို့အစဉ်သင့်ပါပဲ
့မျိုးချရလွယ်တဲ့ခဏကိုပေးမှာပါလားပါတာပေါ့အဓိကတော့ကျွန်တော်တို့လူတိုင်းအားလုံးကချရတာလွယ်တယ်ဟုတ်တယ်မလား nutrition ပဲလွယ်ဦးဆိုတာကျွန်တော်တို့တေချာလေးတဲ့စနစ်တကျမဆော့လို့လည်းပါတာပါအဲ့လိုမျိုးပါအော်ဘလို့ရွေးချက်ကြောင့်လဲဆိုလို့ရှိရင်ထားပါတော့သူတို့အတွက်မဟုတ်ဘူးပထမနံပါတ်1ကမိဘအတွက်ပဲတဲ့မှာသူတို့တွေဝမ်းမြောက်ဝမ်းသာနေသူတို့တွေ proud ဖြစ်ဖို့အတွက်နံပါတ်1ပေါ့နံပါတ်2ကကျွန်တော်ကိုယ့်အတွက်ကိုပဲကျွန်တော်ရဲ့ဒီ goals အခုကိုကျွန်တော်ရအောင်သွားနေတာပေါ့လေကျွန်တော်ရဲ့ goals ကခုနကလည်းဟိုအရှိရာ interview မှာကျွန်တော်ပြောခဲ့တယ်ပေါ့လေကျွန်တော်ရည်မဲချက်ကဘာလဲဆိုလို့ရှိရင်အခုချိန်မှာအောင်မြင်ကြော်ကြားတဲ့ mentor အောင်မြင်ကြော်ကြားတဲ့ CY လုံငန်းရှင်ကျွန်တော်ဖြစ်ချင်တယ်အဲ့ brand တိုင်းကိုကျွန်တော်များမကကျွန်တော်သွားမယ်အဲ့တန်နေတိုင်းမှာကျွန်တော်ရှိတော့တယ်ဟုတ်အာဘလောက်အောင်မြင်တဲ့ဆိုတော့မင်းသားဖြစ်နေတယ်ဆိုဒီလိုမျိုးအောင်မြင်မှုတွေတိုင်းလာတယ်ဆိုတာလည်းကျွန်တော်တို့ပြည်သက်တွေရဲ့ဒီခုနကတော့လို့ဆုံးဖြတ်ပေးတဲ့ပုံမှာမူတည်တာပါအဲ့တော့ကျွန်တော်တက်တည်ပြလို့ရတာဒီဘက်ကအောင်မြင်တဲ့ C-boy လုပ်ငန်းရှင်ဆိုတော့ကျွန်တော်တက်တည်ပြလို့ရတာဒါကျွန်တော်ဘက်ကပိုင်နိုင်တဲ့အချမ်းပေါ့လေအဲ့ဟာလေးတစ်ခုလည်းကျွန်တော်သွားမယ်အရှိရမင်းသားကတော့ကျွန်တော်အခုကျွန်တော်ပုံမှန် flow time မှာကျွန်တော်ဆက်လက်လှုပ်ဆောင်သွားမယ်အဲ့ဒါအောင်မှပြည်သက်တွေကကဲဖြတ်ပြပါသူတို့တွေစိတ်ကျင်တဲ့တဲ့ကိုကျွန်တော်စူးစမ်းမယ်မရှင်တဲ့တဲ့ကိုရှင်တဲ့တဲ့ကိုကျွန်တော်သွားမှာပေါ့လေဆက်လက်ပြီးစောင့်ကြည့်ပြပါကျွန်တော်တို့ထားတာအများကြီးရှိတယ်အားဒါတော့လည်းကြည့်ကြည့်ပြပါတစ်ခါကျကျွန်တော်တို့ကလေဟိုဘယ်လိုပြောမလဲအရာတစ်ခုခုဖြစ်လာဖို့အတွက်ကိုအချိန်တစ်ခုလိုတယ်ဗျအဲ့အချိန်တစ်ခုကလည်းအကြောင်းပဲကျွန်တော်တို့ဖြစ်လာမှာပေါ့အဲ့အချိန်တော့တည်းမှာကျွန်တော်တို့ဒီလုပ်ငန်းပေါ်ကိုကျွန်တော်တို့ယူသွင်းမှုတွေစိတ်ဝင်စားမှုတွေအားထုတ်ဆိုင်မှုတွေကျွန်တော်တို့အများကြီးပေးရတယ်ပေါ့လေအဲ့တော့အချိန်ချင်းတော့ဖြစ်လာမှာပေါ့အဲ့ဖြစ်လာတဲ့ခါကျတော့ဒီရက်တွေကျွန်တော်ဖိတ်မှာပါအော်အဲ့လိုလည်းမဟုတ်ပါဘူးအဲ့လိုလည်းအဲ့လိုပြောကျွန်တော်လည်းကျွန်တော်မှရောဘိုင်းဆဲခန့်နေအောင်ပါအခုကကိုရဲ့အဲ့လိုမျိုးပဲကြည့်နေတဲ့လူတွေရဲ့ဒီ feeling ပဲပေါ့လေသူ့ရဲ့ vibe ပဲ vibe ပုံမှုတွေတော့တစ်ခါကျတော့ရှိနေချောရလာလူတွေကြိုက်ကြိုက်တခါကျတော့ရှိနေယောက်ျားဆန်နေတာကြိုက်ကြိုက်ဒါသူတို့ရဲ့ခံစားချက်ဆိုတော့အများကြီးတွားပြီးတော့ပြောလို့မရဘူးလीเนาะကျွန်တော်မှအများကြီးပုံစံမျိုးမျိုးပြောင်းလဲနေတာပဲတည်ရမှာတခါကျကော်မလေးပုံစံကြိုက်လိုက်တခါကျဒီကော်မလေးပုံစံကြိုက်လိုက်ကိုယ့်ရဲ့ခံဒီ quality အခြေအရာကို AC ပြောတော့ဘယ်တော့မှကျွန်တော်ဖြေမှာပဲ AC ပဲတော့ AC ပဲဘယ်ချိန်မှမ AC ပဲဒီနေ့ပြပြမေးဟမ်နည်းနည်းပဲเนาะဘာသာပဲစားတော့ပါအခုအချိန်မှာတော့ဟိုပါပေါ့လေကျွန်တော်ခုနပြောသလိုကျွန်တော်ရဲ့ရည်မှန်ချက်ကကျွန်တော်ပြည့်ဖို့အတွက်ကလွယ်တဲ့ရည်မှန်ချက်မဟုတ်ဘူးပြအဲ့တော့ကျွန်တော်စူးစမ်းရမယ်စူးစမ်းတဲ့အချိန်မှာကျွန်တော်ဒီလုပ်ငန်းဘက်ကိုပဲကျွန်တော်အားဆိုင်နေရတာပေါ့လေအဲ့တော့အဲ့ဒီဘက်ကိုပဲကျွန်တော်အခုစိတ်ထည့်ထားပါတယ်ပြောပြသေးအားဆိုင်နေတယ်ပြီးဖိတ်မယ်ကောင်းတယ်လေနော်အဓိကကတော့ strong ဖြစ်တာပေါ့ဆိုရအားကစားဆိုတာခုနကလို့ကျွန်တော်တို့ကနံပါတ်1ကတော့ကျမ်းမာတန်ဆွမ်းနေပေါ့လေကျမ်းမာတန်ဆွမ်းနေရဲ့နောက်ကွယ်မှာခုနကလို့ကျွန်တော်တို့ကဒီအခုအတော်များသတိထားမိပါပါ corporate တွေတို့တခြား company အကြီးတွေမှာဆိုလို့ရှိရင်ကိုယ့်ရဲ့ဝန်ထမ်းတွေကို morning exercise တွေဆိုလုပ်ခိုင်းတယ်ဘာကြောင့်လုပ်ခိုင်းတာလဲသူတို့မှရည်ရွယ်ချက်တစ်ခုရှိတယ်ကိုယ့်ရဲ့ဝန်ထမ်းတွေကိုယ့်ရဲ့လူတွေအားလုံးကိုအများနဲ့ active ဖြစ်နေစေဖို့ပေါ့လေအဲ့တော့ကျွန်တော်တို့အားကစားသမားလုပ်တဲ့လူတွေဆိုလို့ရှိရင်အများနဲ့ active ဖြစ်တယ်ဘယ်ရမှာဆိုကိုကလုံးဝကိုစိတ်ကအဲ့လိုမျိုးဖြစ်နေတာပေါ့လေအဲ့တော့တက်ကြွနေတာပေါ့အဲ့လိုမျိုးကြောင်းလို့ကျွန်တော်ထင်ပါတယ်ဟုတ်ဟုတ်ကဲ့ပါအခုကျွန်တော်ခုနကတော့စကားတွေအများကြီးပြောမိသွားတယ်ဆိုတော့ကျွန်တော် Oppo fan တွေအတွက်ကိုကျွန်တော်တို့ Oppo ရဲ့ဒီ Reno 80 လေးကိုထွက်လာတဲ့ခါကျလို့ရှင်တယ်အခုကြေရစပြီးတော့ပဲဖြစ်ဖြစ် pre order မှာလို့ပဲဖြစ်ဖြစ်ထွက်လာတဲ့ခါကျတော့မှဝယ်ယူလို့ပဲဖြစ်ဖြစ်ဝယ်ယူကြည့်ကြပါသူ့ရဲ့အားသာချက်တွေကတော့အများကြီးရှိပါတယ်ကိုယ်တိုင်ကိုယ်ချက်တုံးကြည့်လိုက်ပါမယုံဘူးဆိုလို့ရှင်အဲ့တော့ကျွန်တော်ဒီကြည့်နေတဲ့ပရိသတ်ကြီးတွေအတွက်ကိုတရှိကကိုအားပေးနေတဲ့ကိုပံ့ပိုးနေတဲ့လူတွေအားလုံးအတွက်လည်းကျွန်တော်အများကြီးကြိုးစားနေပါတယ်ကျေးဇူးများတင်ပါတယ်